မင်္ဂလာပါ Daily Worship ကနေပြန်လည်ပြီးတော့မှကြိုဆိုပါတယ်ကျွန်တော်တို့အခုချိန်မှာပေါ်နေတဲ့ series ကတော့တာရွေးကောင်းသောသက်တာကိုပိုင်ဆိုင်ဖို့ရန်အတွက်မိမိအသက်တာထဲမှာလိုအပ်တဲ့အရာတွေလိုအပ်ချက်တွေကိုပြင်ဆင်မွမ်းမံဖို့ရန်အတွက် series ကိုသွားနေတာဖြစ်ပါတယ်ယနေ့ဘုရားသခင်ကကျွန်တော်ရဲ့အသက်တာထဲမှာကောင်းချီးများစွာပေးထားပါတယ်သက်တာထဲမှာကျွန်တော်တို့ဒီဘဝကိုလည်းပေးထားတယ်ပြီးတာနဲ့ကျွန်တော်တို့ဒီမှာ24နာရီတရက်အချိန်အားလုံးကိုညီညီမျှစွာကောင်းချီးတွေပေးထားပါတယ်တို့ရာဒီပေါ်မှာကျွန်တော်ရဲ့အသက်တာထဲမှာဘယ်လိုနဲ့ဒီအသက်တာဒီဘဝဒီကိုကင်တွယ်မလဲဆိုတာကဒီနေ့အသက်တာထဲမှာဘာရွေးကောင်းတဲ့ဘဝကိုပိုင်ဆိုင်မလားတာရွေးဆိုးတဲ့ဘဝကိုပိုင်ဆိုင်မလားဆိုတဲ့တော့ချက်ဒီဖြစ်ပါတယ်ဒီနေ့ဘုရားသခင်ကတော့ကျွန်တော်တို့ကိုကောင်းချီးတွေပေးပြီးသားဖြစ်တယ်စွမ်းရည်တွေပေးပြီးသားဖြစ်တယ်ကောင်းချီးမျိုးပေါင်းမျိုးစုံနဲ့ကျွန်တော်တို့ကိုပွက်ရစ်ပေးသားကျွန်တော်တို့ကိုတတ်ဆင်ပေးသားဖြစ်ပါတယ်အဲ့တော့မနေ့ကတော့ကျွန်တော်တို့ကပြောသွားတဲ့အကြောင်းကတော့တာရွေးကောင်းတဲ့ဘဝကိုပိုင်ဆိုင်ဖို့ရန်အတွက်တာရွေးကောင်းသောဦးစားပေးမှုအသက်တာကိုပိုင်ဆိုင်ဖို့လိုအပ်ပါတယ်အဲ့တော့ဦးစားပေးခြင်းအသက်တာမှန်ကန်တယ်ဆိုရင်ကျွန်တော်ရဲ့အသက်တာထဲမှာတခြားအရာတွေဟာသူ့နေရာနဲ့သူအစင်လိုက်ကြပါမှာဖြစ်ပါတယ်။ယေရှုကနေပြီးတော့မှနိုင်ငံတော်နဲ့ဖြောက်မှခြင်းကိုရှေးဥစွာရှာစေတာရှာစေလိုတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ရဲ့ဘဝမှာရှေးဥစွာဆိုတဲ့အတိုင်းပဲအဓိကကြတဲ့အရာတွေကအဓိကနေရာမှာထားတတ်တဲ့လူတွေဖြစ်ဖို့ရန်အတွက်အမှန်တမ်းအရေးကြီးတယ်။အဲ့တော့ကျွန်တော်တို့ကမနေ့ကကျွန်တော်တို့ကဝေငှသွားတာကအချိန်ဇရာဆွဲတဲ့အသက်တာကနေပြီးတော့မှဦးစားပေးဇရာဆွဲတဲ့လူဖြစ်ဖို့ရန်အတွက်ကျွန်တော်ကဝေငှခဲ့တာဖြစ်ပါတယ်ယနေ့လူတိုင်းကတော့အချိန်စရာပဲဆွဲနေကြတော့ဖြစ်ပါတယ်ယနေ့ကျွန်တော်တို့အမှန်တကယ်ကတော့ဘာကိုဆွဲရမလဲဆိုတော့ဘာရွေးထိရောက်တဲ့လူတာရွေးကောင်းတဲ့ဘဝကိုပိုင်ဆိုင်ခြင်းဦးစားပေးစရာကိုကျွန်တော်ကဆွဲရတာဖြစ်ပါတယ်ကျွန်တော်ရဲ့အသက်တာတိုင်းမှာဘာဒီကဦးစားပေးတဲ့အရာတွေလဲဆိုတာကိုကျွန်တော်တို့ကဆွဲတတ်တယ်အဲ့ဒီအတိုင်းကိုကျွန်တော်ကလိုက်လျှောက်တယ်ဆိုရင်ကျွန်တော်ရဲ့အသက်တာထဲမှာဒေဘေမရှိတဲ့မလိုလားအပ်တဲ့နောက်ရှက်မှုတွေကိုကျွန်တော်တို့ကအလိုလိုဖယ်ရှားပြီးသားဖြစ်မယ်ဆိုတော့မနေ့ကကျွန်တော်တို့ကဝေငှခွန်အားယူခဲ့ကြတာဖြစ်ပါတယ်အဲ့တော့ဒီနေ့မှာကျတော့ကျွန်တော်ကနေပြီးတော့မှတာရွေးကောင်းတဲ့ဘဝကိုပိုင်ဆိုင်ဖို့ရန်အတွက်ဒုတိယအချက်အနေနဲ့ကတော့ better choices ကိုယ်ရဲ့ကောင်းသောရွေးချယ်မှုနေ့စဉ်အသက်တာထဲမှာကျွန်တော်တို့ကရွေးချယ်စရာတွေအများကြီးရှိပါတယ်အဲ့ရထားတဲ့ချိန်ကနေစပြီးတော့မှတနေ့တာညရောက်လာပြီးတော့မှအဲ့ရဝင်တဲ့အထိကျွန်တော်တို့အသက်တာထဲမှာရွေးချယ်စရာတွေအများကြီးနဲ့ကျွန်တော်တို့ကဒီစောင့်နေရတာရှောက်လန်းနေရတာဖြစ်ပါတယ်ဒါပေမဲ့တချို့တွေကကြတော့နော်မကောင်းတဲ့ရွေးချယ်မှုတွေကြောင့်မကောင်းတဲ့ရလာတဲ့အသက်တာထဲမှာရနေတဲ့အချိန်မှာတချို့တွေကကြတော့ကောင်းတဲ့ရွေးချယ်မှုတွေကိုရွေးချယ်ပြီးတော့မှကောင်းတဲ့အသက်တာကိုပိုင်ဆိုင်နေကြတဲ့လူတွေအများကြီးရှိပါတယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ရွေးချယ်မှုကကျွန်တော်တို့ကိုတည်ဆောက်နိုင်တယ်လို့ကျွန်တော်တို့ကလည်းဖြတ်စည်းနိုင်တာဖြစ်ပါတယ်မိတ်ဆွေမနဲ့စောစောထကြတဲ့ကနေပြီးတော့မိတ်ဆွေရွေးချယ်တဲ့နော်အခြေအနေတွေကိုကျွန်တော်အခြေအနေအတိုင်းသွားတဲ့လူတွေမဟုတ်ပဲနဲ့အခြေအနေတိုင်းကတော့ကျွန်တော်တို့အသက်တာထဲမှာထိမ့်ချုပ်လို့မရတဲ့အရာတွေဖြစ်ပါတယ်ကျွန်တော်တို့အသက်တာထဲမှာထိမ့်ချုပ်လို့မရတဲ့အရာတွေကျွန်တော်အသက်တာထဲမှာဖြစ်ပြလာမှာပဲဒါပေမဲ့အဲ့ဒီအခြေအနေအပေါ်မှာကျွန်တော်ရဲ့တုံ့ပြန်မှုကိုကျွန်တော်အများရန်ရွေးချယ်လို့ရတယ်ဆိုတော့ဒီနေ့မှာပြောပြခြင်းပါတယ်အဲ့တော့ကိုယ့်ရဲ့ရွေးချယ်မှုကကိုယ့်ကိုတည်ဆောက်နိုင်တယ်လို့ကိုယ့်ကိုဖြတ်စည်းနိုင်တယ်ဆိုတော့လည်းဒီနေ့မှာဆက်လက်ပြီးတော့မှပြောပြခြင်းပါတယ်ပြီးတော့မှကျမ်းစာလေးကိုကျွန်တော်တို့ကဖတ်ကြရအောင်တရားဟောကြအခန်းကြီး30အပိုင်း19တဲ့မှာဘုရားသခင်ကဘာပြောလဲဆိုတော့ငါသည်တဲ့ယခုသင်တို့အားအသက်ရှင်ခြင်းသို့မဟုတ်သေခြင်းဘုရားသခင်ထံတော်မှကောင်းကြီးမင်္ဂလာသို့မဟုတ်အမင်္ဂလာကိုရွေးခွင့်ပေး၏သင်တို့ရွေးယူသည်ကိုကောင်းကင်နှင့်မြေကြီးတက်သည်ဖြစ်ပါစေအသက်ရှင်ခြင်းကိုရွေးယူကြလောဆိုပြီးတော့မှဘုရားသခင်ကနေပြီးတော့မှဣသေလလူမျိုးတွေကိုပြောတဲ့စကားဖြစ်ပါတယ်အဲ့တော့ဘုရားသခင်ကိုယ်တိုင်ကအပင်နဲ့ယနေ့ကျွန်တော်တို့ကိုရွေးချယ်စေခြင်းနဲ့ဘုရားသခင်ဖြစ်ပါတယ်ဖယားသခင်ဒီယနေ့အလုတ်လုတ်တဲ့ပုံကအတင်းအဓမ္မမလုတ်ပါဘူးသူရဲ့ကယ်တင်ခြင်းကိုလည်းလူသားတိုင်းကိုအတင်းအဓမ္မမပေးပါဘူးသူရဲ့ကောင်းကြီးမင်္ဂလာတွေကိုလည်းသူကအတင်းအဓမ္မမပေး He offers သူကကျွန်တော်တို့ကလက်ကမ်းနာပဲရှိပါတယ်အဲ့ဒီသူလက်ကမ်းတဲ့အရာအတိုင်းသူပြောပြတဲ့အရာအတိုင်းသူရှောက်စေလို့တဲ့အရာအတိုင်းသူရွေးချယ်လို့တဲ့အရာတွေကိုရွေးချယ်ပြီးတော့မှသွားတယ်ဆိုရင်ကျွန်တော်တို့ဟာဖယားသခင်ဖြစ်စေလို့သောပိုင်ဆိုင်လို့စေလို့သောအသက်တာဖြစ်တဲ့ဒါရွေးကောင်းတဲ့အသက်တာကိုကျွန်တော်တို့ကပိုင်ဆိုင်ရတာဖြစ်ပါတယ်အဲ့တော့ဒီမှာလည်းပဲဣသေလလူမျိုးတွေကပြောလဲဆိုတော့သင်တို့ရဲ့ရှေ့မှာတဲ့ကောင်းကြီးမင်္ဂလာနော်အာမင်္ဂလာသေခြင်းရှင်ခြင်းတွေကိုငါထားထားတယ်တဲ့ဒါပေမဲ့နောက်ဆုံးမှာပါလဲသင်တို့တဲ့အသက်ရှင်ခြင်းကိုရွေးကြပါတဲ့ဘုရားသခင်ကအတင်းအဓမ္မမလို့ဘာလို့ဆိုတော့ဖန်ဆင်းကတဲ့ကိုကကျွန်တော်တို့ကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားတယ်လို့ပဲကျွန်တော်ရဲ့ဘဝအထဲမှာကျွန်တော်တို့ကရွေးချယ်ပိုင်ခွင့်အလုံးကရှိကြတာဖြစ်ပါတယ်ဒါပေမဲ့ဒီနေ့မိတ်ဆွေတွေကိုကျွန်တော်ကနေပြီးတော့မှတတိပြုစေချင်တာကတော့ပါလဲဆိုတော့ကျွန်တော်တို့ကကျိုက်တာကိုရွေးချယ်ခွင့်ရှိပေမဲ့ရွေးချယ်ထားတဲ့အရာရဲ့အကျိုးဆက်ကိုတော့ကျွန်တော်ကရွေးချယ်ခွင့်မရှိပါဘူး။မီးထဲကိုလက်နှိုက်ဖို့ရန်အတွက်မိတ်ဆွေရွေးချယ်လို့ရတယ်။ဒါပေမဲ့မီးလောင်ပါစေမလောင်ပါစေကိုတော့မိတ်ဆွေရွေးချယ်လို့မရဘူး။မီးထဲလက်ကရောက်တာနဲ့လောင်ပါမယ်။
လောင်တော့မှာပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကမိကိုနှိုက်ဖို့မနှိုက်ဖို့ကရွေးချယ်ခွင့်ရှိပေမဲ့လောင်ဖို့မလောင်ဖို့ကိုတော့ကျွန်တော်တို့ကရွေးချယ်လို့မရတော့ဘူးဖြစ်ပါတယ်ဒီနေ့မှလည်းပဲဣသေလလူမျိုးတို့ဘုရားသခင်ကဘာပြောလဲဆိုတော့ရွေးကြပါတယ်သင်တို့အချိန်မှာငါကကောင်းတာမကောင်းတာကိုထားတယ်ဒီနေ့လူသားတိုင်းကိုလည်းပဲကယ်တင်ခြင်းတရားနဲ့ပတ်သက်ပြီးတော့မှရွေးချယ်ကြပါအသက်ကိုရွေးချယ်ကြပါကျမ်းစာထဲမှာလည်းယေရှုခရစ်တော်ကနေပြီးတော့မှကျဲတော်လမ်းနဲ့ကျင်းတော်လမ်းနဲ့ကျင်းတဲ့လမ်းကိုရွေးကြပါလို့ယေရှုခရစ်တော်ကရွေးချယ်မှုတွေကိုအများကြီးပြောသွားတာကိုကျွန်တော်တွေ့ရတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာနေ့စဉ်ရွေးချယ်ရတာဖြစ်ပါတယ်ကိုယ့်ရဲ့လှုပ်ဖော်ဆောင်ဖက်တွေနဲ့သိမ့်မြတ်ဖို့ရန်အတွက်ကျွန်တော်ရွေးချယ်လို့ရတယ်လို့ရန်ဖြစ်ဖို့ရန်အတွက်မသိမ့်မြတ်ဖို့လည်းရွေးချယ်လို့ရပါတယ်အဲ့တော့ယနေ့တော်တော်များများကလည်းပဲကျွန်တော်ရဲ့အသက်တာထဲမှာဆုံးရှုံးတဲ့အရာတွေအပေါ်မှာအာယုံစိုက်ပြီးအသက်ရှင်ခြင်းကိုလည်းရွေးချယ်လို့ရတယ်လို့ကျွန်တော်တို့မှာကြံသေးတဲ့အရာတွေအပေါ်မှာဝမ်းမြောက်စွာနဲ့ဂျေစုတော်ချီးမွမ်းရင်းနဲ့ကျွန်တော်တို့ကအသက်ရှင်ဖို့ရတဲ့ရွေးချယ်လို့ရပါတယ်။ကုံသွားပြီးဖြစ်တဲ့အရာတွေကျွန်တော်တို့ဘဝထဲကနေထွက်သွားပြီးဖြစ်တဲ့လူတွေအတွက်ကျွန်တော်တို့ကတတတငိုကြွေးရင်းနဲ့အသက်ရှင်ဖို့လည်းသင်ရွေးချယ်လို့ရတယ်သူတို့ဒီကိုကျွန်တော်တို့ကမိထျော်ပြီးတော့မှအတိတ်တော်အရာတွေဖျားခင်ပေးတဲ့အတိတ်တော်ပုဂ္ဂိုလ်တွေဖျားခင်ကနေပြီးကျွန်တော်တို့အတွက်ကြံစည်နေခဲ့သေးတဲ့ပုဂ္ဂိုလ်တွေအပေါ်မှာကျွန်တော်ဖျားခင်ကိုကျေးဇူးတင်နေအသက်ရှင်လို့ရပါတယ်မိတ်ဆွေရွေးချယ်ရတာဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ရဲ့အသက်တာထဲမှာဖြစ်ပြလာတဲ့အရာတွေအပေါ်မှာကျွန်တော်တို့ရဲ့ရွေးချယ်မှုမှာဘာရွေးကောင်းတဲ့လူအဖြစ်နဲ့ရွေးချယ်လို့ရတယ်လို့ဘာရွေးခါတီးတော်လူအနေနဲ့လည်းရွေးချယ်လို့ရပါတယ်ကျမ်းစာထဲမှာဆိုရင်နော်ဂိုင်းနာနဲ့အာဘေလညီအကိုတွေကဖျားခင်ရှေ့တော်မှာရှိကိုပူဇော်လာကြတဲ့အခါမှာဘုရားသခင်ကတဲ့အကိုဖြစ်တဲ့ဂါအိနာရဲ့ပူဇော်ခြင်းကိုလက်မခံဘူးဆိုတာသိတဲ့အခါမှာဂါအိနာကဘာကိုရွေးချယ်လိုက်တယ်လဲဆိုတော့အဲ့ဒီအပေါ်မှာခါတီးစွာတုံ့ပြန်လိုက်တာဖြစ်တယ်။ခါတီးတဲ့အခါမှာအဲ့ခါတီးခြင်းရလက်ကဘာလဲဆိုတော့သူ့ရဲ့ညီကိုတတ်ရတဲ့အဆင့်ထိရောက်သွားတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့အော်ဘုရားသခင်ကငါ့ရဲ့ပူဇော်ခြင်းကိုလက်မခံတာဘာကြောင့်များလဲ။သင်္ကန်းစာယူဖို့မရွေးချယ်ဘဲနဲ့ခါတီးဖို့ရွေးချယ်လိုက်တာဖြစ်ပါတယ်။ယနေ့မိတ်ဆွေရဲ့အသက်တာထဲမှာလည်းပဲဖြစ်ပျက်နေတဲ့အရာတွေအပေါ်မှာသင်ခန်းစာယူဖို့ရွေးချယ်လို့ရသလိုခါတီးဖို့လည်းရွေးချယ်လို့ရပါတယ်။ခါတီးလာပြီဆိုရင်ခါတီးတော်သူတွေကခါတီးတော်အရာတွေကိုထွက်စီတာဖြစ်ပါတယ်။ခါတီးတော်သူတွေကခါတီးတဲ့လူတွေကိုကျွန်တော်တို့ကပေါင်းမိတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ရဲ့အသက်တာထဲမှာရွေးချယ်မှုတွေကျွန်တော်တို့ကပြည်နေတာဖြစ်ပါတယ်။ဒါပေမဲ့အခုနကပြောသလိုပဲကျွန်တော်တို့ရဲ့အသက်တာထဲမှာရွေးစရာတွေအများကြီးတဲ့ကနေကိုကြိုက်တာတော့ရွေးခွင့်ရှိတယ်ဒါပေမဲ့ကိုရွေးချယ်မှုရယ်ကိုရဲ့ရွေးချယ်မှုရယ်အကျိုးဆက်ကိုတော့ကျွန်တော်တို့ကရွေးချယ်လို့မရဘူးဆိုတာကိုဒီနေ့မှပြန်ပြီးတော့မှသတိပြုမိစေချင်တယ်ကျမ်းစာထဲမှာဆိုလဲမောရှေဟာဆိုရင်လည်းပဲเนาะဖာရောရဲ့နန်းတော်ကနေထွက်သွားဖို့ရတဲ့သူကရွေးချယ်ခဲ့တာဖြစ်ပါတယ်နောက်ဆုံးမှဘုရားသခင်ရဲ့အသုံးပြုခြင်းကိုခံရပြီးတော့ဣသေလလူမျိုးတွေကိုကျင်ပေါ်အနေလွတ်မြောက်အောင်ဥဆောင်ခဲ့တော့ကောင်းဆောင်ဖြစ်လာပါတယ်ဒါလည်းသူရဲ့ရွေးချယ်မှုကြောင့်ဖြစ်ပါတယ်ပြီးတော့ねကျွန်တော်တို့ကဒေးဒါဝိဒ်မင်းကြီးကိုလည်းတိတဲ့အခါကြည်ရတဲ့အခါမှာဒါဝိကမင်းကြီးမဖြစ်ခင်မှာရှောလူနဲ့သူကတော့ရှောလူကိုယံသူလို့မမြင်ပေမဲ့ရှောလူကသူ့ကိုယံသူလို့မြင်တဲ့အခါမှာသူ့ကိုအကြင်ကြင်လိုက်တယ်ဒါပေမဲ့ဒါဝိကသူ့ရဲ့ဘဝမှာရှောလူကိုအသာလေးတတ်ဖို့အခွင့်ရရခဲ့တယ်ဒါပေမဲ့ဒါဝိကမတတ်ဖို့သူရွေးချယ်ခဲ့တာဖြစ်ပါတယ်ရှောလူသူ့ကိုဘလောက်ပဲမုံမုံဒါသည်ဒါဝိရွေးချယ်လို့မရပါဘူးဒါပေမဲ့သူရွေးချယ်လို့ရတာကရှောလူရဲ့အမုန်းကိုသူဘလို့နဲ့အပြုံးနဲ့တုံ့ပြန်ဖို့ရသူရွေးချယ်လို့ရပါတယ်ယနေ့မိတ်ဆွေရဲ့အသက်တာထဲမှာလည်းပဲသူများတွေဘလို့ပဲကိုယ့်ကိုဆက်ဆံဆက်ဆံအလုတ်ခွင်ထဲမှာဘလို့မျိုးအတွေ့အကြုံပဲတွေ့ရကျွေးကျွန်တော်တို့ရဲ့ရွေးချယ်မှုကိုကျွန်တော်တို့ပဲပိုင်တာဖြစ်ပါတယ်ဒါကဖယားသခင်ကနေပြီးတော့ကျွန်တော်တို့ကိုပေးထားတဲ့ရွေးချယ်ပိုင်ခွင့်လွတ်လပ်စွာရွေးချယ်ပိုင်ခွင့်ကျွန်တော်တို့မှာရှိတာဖြစ်ပါတယ်ပြီးတော့မှကျမ်းစာထဲမှာကြည်ရသေးတယ်နော်တွေ့ရသေးတယ်ယောသတ်ဆိုတဲ့လူငယ်လေးဟာသူ့ရဲ့ယူပါယုံကြောင့်ညီအကိုတွေရဲ့ရောင်းစားခြင်းကိုခံရပြီးတော့မှနောက်ဆုံးမှသူ့ရဲ့เนาะဂျာထူးကြီးလာတဲ့အခါမှာဘာရောရဲ့အိမ်မှာရောက်လာတဲ့အခါမှာသူ့ရဲ့အမျိုးသမီးကသူ့ကိုမြူဆွဲတဲ့အခါမှာဖယားသခင်ကိုဂုဏ်ပြုတော့အသက်တာအသက်ရှင်ဖို့သူ့ကိုရွေးချယ်ခဲ့တယ်။တခြားသူတွေကဲ့သို့သူ့ရဲ့ဂျာထူးအခွင့်အရေးကိုယူပြီးတော့မှသူကြိုက်တာလှုပ်ခွင့်ရှိပေမယ့်သူဒီဖယားကိုဂုဏ်ပြုတော့အသက်တာဖယားသခင်ရဲ့စိတ်တော်ကိုတွေ့တော့အသက်တာကိုအသက်ရှင်ဖို့သူရွေးချယ်ခဲ့တာဖြစ်ပါတယ်။ကျွန်တော်ပဝင်းကျင်ကိုအပြစ်တင်တဲ့လူမဟုတ်ဖို့ရန်အတွက်အရေးကြီးပါတယ်။ပဝင်းကျင်ကကျွန်တော်တို့ဘယ်လိုမျိုးပဝင်းကျင်မှာရှိနေပါစေကျွန်တော်တို့ရဲ့တုံ့ပြန်မှုကကျွန်တော်တို့လက်ထဲမှာပဲရှိတယ်ဆိုတာကိုဒီနေ့မှပြောပြခြင်းနဲ့ပြီးတော့မှကျွန်တော်တို့ကျမ်းစာထဲမှာယောသတ်တယောက်တွေ့ရသေးတယ်မာရိရဲ့အမျိုးသားပေါ့နော်မာရိကိုမာရိကပဏိတိဆွဲတယ်ဆိုတာ तू သိတဲ့အခါမှာ तू စွန့်ပစ်ဖို့ ਨੇ ဘုရားသခင်ပေးထားတဲ့ယူပါယုံအပေါ်မှာ तू ယုံကြည်ပြီးတော့မှမာရိကိုဆက်လက်ပြီးတော့မှသူ့ရဲ့ဒီတန်ရှင်သောဝိညာဉ်တော်အပြင်ပဏိတိဆွဲတဲ့ယေရှုကိုမွေးဖွားတဲ့အထီးကိုသူတွေစောင့်ရှောက်ဖို့ तू ပဲရွေးချယ်ခဲ့တာဖြစ်ပါတယ်အဲ့တော့ဒါဒီအားလုံးပြောပြနေတာကပါလေဆိုတော့အဓိကကသင်မှာလည်းပဲဒီနေ့မှာပျော်ရွှင်ဖို့ကပ
ပဝင်းကျင်အခြေအနေမှာမူတည်တာမဟုတ်ပါဘူးပဝင်းကျင်အခြေအနေကိုသိရင်တုံ့ပြန်မှုအပေါ်မှာပဲမူတည်တာဖြစ်ပါတယ်ဣတိလလူမျိုးတွေကိုဘုရားသခင်ကသေခြင်းနဲ့ရှင်ခြင်းမင်္ဂလာနဲ့အမင်္ဂလာသင်တို့ရှိမှာငါထားတယ်လေသင်တို့ဒီရွေးချယ်ပါလို့ပြောပါတယ်ဒါနဲ့မိတ်ဆွေရဲ့အသက်တာထဲမှာလည်းပဲအခုလိုမျိုးခက်ခဲတဲ့ကာလမှာအသက်တာထဲမှာဘယ်လိုပဲကြုံရကြုံရ ကြုံပြီးတဲ့အရာတွေယနေ့ကြုံနေရတဲ့အခက်အခဲတွေကိုကျွန်တော်တို့ကရွေးချယ်လို့မဟုတ်ပါဘူးဒါပေမဲ့ထိုးရာတွေဖြစ်ပြလာပြီကျွန်တော်တို့မှာထိန်းချုပ်တဲ့ကျွန်တော်လက်ထဲမှာရှိတာကထိုးအရာကိုဘယ်လိုတုံ့ပြန်မလဲယနေ့ခမ ्या ကိုဒေါသထွက်လာအောင်လို့ခမ ्या စပိုးပြီးစိတ်ဆိုးလာအောင်လို့အမျိုးမျိုးအဖုံဖုံနေနဲ့အပြုတ်မှုတွေနဲ့ခမ ्या ကိုဆွပေးနေတဲ့လူတွေဘယ်လိုပဲရှိနေပါစေသင်စိတ်မ
ငါရွေးချယ်ပိုင်ခွင့်ငါမှာအပိုင်ရှိတယ်ဆိုတာကိုတကယ်ပဲတတိရှိစွာနဲ့အသက်ရှင်ပြီးတော့မှရှောက်လမ်းမယ်ဆိုရင်သင်ဟာဘဝမှာတာရွေ့ကောင်းတဲ့လူဖြစ်လာပြီးတော့မှတာရွေ့ကောင်းတဲ့ဘဝကိုပိုင်ဆိုင်တဲ့လူဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ဖခင်သခင်ကနေပြီးတော့ပေးထားတယ်ကောင်းကြီးလက်ဆောင်ဖြစ်တယ်လွတ်လပ်စွာရွေးချယ်ခွင့်ကိုမိတ်ဆွေဒီနေ့မှာထုတ်တုံလိုက်ပါသ
တကြတဲ့အခါမှာသူ့ရဲ့တုံ့ပြန်မှုကအဖာတဲ့သူတို့ကိုခွန့်လွတ်ပါပြီးတော့နဲ့ကျန်းစာမှာပြန်ကြည့်တဲ့တတိဖန်ကိုလည်းကျွန်တော်ပြန်ကြည့်တဲ့အခါမှာသူ့ကိုတောက်ခဲနဲ့ပေါက်နေကြတဲ့အချိန်မှာသူခါသီးလို့ရတယ်ဖျားသခင်ကိုအပြစ်တင်လို့ရတယ်သူများတွေကိုပြန်ဆဲလို့ရတယ်ဒါပေမဲ့ဒါမတရားဘူးလို့သူအော်လို့ရတယ်ဒါပေမဲ့သူဘာပြောလဲအဖာသူတို့ကိုခွန့်လွတ်ပါကျွန်တော်တို့မှာကျွန်တော်ရဲ့ရွေးချယ်ခွင့်အပိုင်ရှိတယ်လွတ်လပ်စွာရွေးချယ်ခွင့်ရှိတယ်တင့်ရဲ့ရွေးချယ်မှုကတင့်ကိုတည်ဆောက်နိုင်တယ်လို့တင့်ကိုသာရွက်ကောင်းတဲ့လူဖြစ်စေနိုင်တယ်လို့တင့်ရဲ့ရွေးချယ်မှုကတင့်ကိုဖြတ်စည်းလို့ရတယ်တင့်ကိုခါသီးလို့စေလို့လည်းရတယ်ဆိုတော့ဒီနေ့မှာတတိပြုရင်းနဲ့အသက်ရှင်မယ်ဆိုရင်ကိုယ့်ရဲ့ရွေးချယ်မှုကိုသာရွက်ကောင်းတဲ့ဘဝကိုဖန်တီးဖို့ရတဲ့ယနေ့အသုံးပြုမယ်ဆိုရင်ဖယားရှင်အသက်ရှင်စေလို့တဲ့သာရွက်ကောင်းတဲ့ဘဝမအရရှိဖို့ရန်အတွက်ဒါရွေးကောင်းတဲ့လူမိတ်ဆွေဟာဖြစ်လာမှာဖြစ်ပါတယ်ဆိုတော့ဒီနေ့မှလည်းပဲဆက်လက်ပြီးတော့မှဆင်ခြင်စရာခွန်အားယူစရာတကူဝင်ခပေးခြင်းပါတယ်ဖျားရှင်ကောင်းကြည့်ပေးပါစေ။